ပြီးပါတယ်ဟုတ်တယ်ဟဲ့ဘာလို့လည်းအဲ့လိုလုပ်ကြလဲနင့်ကိုဘယ်လိုလုပ်နေကြလဲဟုတ်တယ်နေနိုင်ငံသားကိုပြန်ရတယ်သွားကိုဒီနေ့တရားဝင်ပြရမှာအဲ့ကြောင့်မလို့အားလုံးကအနည်းတော့ပွဲလေးတွေပဲစီစဉ်တာအော်ဘာဘလုံးဟောက်လန်ကြားပြောင်းလို့ရလဲနင့်အံဩသွားအောင်လို့ပေါ့နင်မင်းကလည်းတခါအံဩပြီးပြီအခုတခါထပ်အံဩသွားအောင်ငါတို့လိုက်ထားအဲ့အရေးမကြီးငါလန့်သွားပဲကေပါပြုတ်ရဲ့ channel မဟုတ်ဘူးပြောမယ်ပြောမယ်လားလိုက်ပါပြီ။ရိုးတယ်မရိုးဆိုတာမြင်တည်ရမှာပေါ့။ဟုတ်လား။ Hello? Hello? ဆောင်ရအောင်ဆောင်ကြမှာချက်ချင်းလိုချက်ချင်းမှာထားလိုက်မင်္ဂလာပါပြုကိုဘသူဆိုတာမင်းသိမှမထင်ကိုနာမည်နေတော်ဟိုးလွန်ခဲ့တဲ့နှစ်နှစ်လောက်တုန်းကမင်းနဲ့ကိုလက်ထပ်ဖို့ကိုရဲ့မိဘတွေကစီစဉ်ပေးခဲ့ဘူးလေအဲ့ဒီတော့ကိုကလည်းမိဘတွေရဲ့စကားကိုနားထောင်ပြီးကောင်းငြိမ်ခဲ့တယ်။ဒါပေမဲ့သိမကြခင်မှာကိုအဖြေတစ်ခုကိုတီးလိုက်ရတယ်။မင်းကကိုငင်းလိုက်တယ်ကိုသိအံ့ဩသွားတယ်။ကိုမှမိန်းကလေးတယောက်ကငင်းလောက်เสียဘာပြစ်ချက်မှမရှိဘဲနဲ့ကိုဘာကြောင့်အငင်းခံလိုက်ရသလဲဆိုတာကိုအရင်သိကျင်တာတစ်ခုရှိအဲ့ဒါဘာလဲဆိုတော့ကိုညင်းလိုက်တဲ့မိန်းကလေးကဘလောက်ထိတော်နေတယ်ဘလောက်ထိညံ့ညံ့သွေးထက်မြက်နေတယ်ဆိုတော့
Kau yang tiga ni, yang seorang sahaja. Airo biu, kau tu langsah tu kau lupa ya. Ada apa lagi sebab? Ni tak kama memang buat ni yang lain dek kau ha. Betul bawa sebab tiang, yang buang, minggu sampai buat. Airo lama cawla cuman, minyak si si ma, minyak ni nama kau si ni balian ni memang tuya, kau jangan bawa. เมียกูด้วยอย่างเช้าบัวเลยกูอาศัยเป็นคนไล่ไปอยู่กูยังอยู่เจ้ากามีเงินไล่เดียวจะเดียวหามินเทปเล่าที่ตอนนี้เดลสุระไม่หมดที่จริงเลยไอ้ดอกกูยังเป็นคนมูโอมินเล็กขนาดไหนเนี่ยเล็กขนาดไหนอุ้งเส้นอาถาวะต้องเย็นยอดเดนเนี่ยมา ไม่ใช่กูฟงสลายไปไหมกูยังเสียงของกูไม่ยินใส่ไหนมาสิลูกกูสุดดาวมาเลยเปล่าดาวไปสิ มาเอาเงินของมาเตี๋ยวเลยนับเพียงส่วนตรงเงี้ยพี่หรอมาสูหรอมีเงินมีมาเขาบีบมาหรือเปล่าเฮ้ยตัวจุดตรงเงี้ยเป็นงาภาษาหนึ่งเงี้ยของพี่ยังไม่รู้กี่สาวเปล่าเนี่ยเลยอืมไอ้งาตุ้งเส้นของเรางาละขนาดไหนที่เชนนี่ไปเฮ้ยนิวโอ้ไอ้ลูกเนี่ยนี่มีบาร์เนี่ยซีซั่นปุ๊บนิวแต่บอสดูได้สูหรอเนี่ยไอ้ลูกเรามีบัวมาปะฮะอืมมันมีบัวอ่ะ ง่ามีบ้างเลยอ่ะง่าเสียสบู่เราได้ลุ้นตัวยังไม่เสียแต่ยาวกะสู้จอดเส้นเนี่ยตัวฮะเนี่ยมาสั้นๆดีสั้นๆไปเนี่ยรอตัดที่บ่เนาะน้องเดียวกันจ้ารอปลาเนี่ยไอ้ลูกบอลเนี่ยโอ้บอลเนี่ยจี๋เลยตัวเนี่ยพัฒนาลุ้นพัฒนาลุ้นน้องเดียวกันจ้ารอกูเอาเลยเนี่ยตัวอัตคัดจีจีโอ้กำลังกงนี่ไปเสีย ไอ้ลูกเรามาหรอที่ลูกมาพิลาบุค่ะไอ้สุดท้ายตัวอะไรมันเปล่าเลยงามีบ้านอะไรเสียสันเลยสุดท้ายมาอะไรมีสกากันนารู้เสียสันเอาอะไรมีเล่าใจงานในท้องสันไหนมาเอาโกนเอาเงี้ยมจะได้ไปจะช่วยสุดลูกเสียงงานแทบไม่จีบเอาเงี้ยมาเลยจ้ะไอ้ลูกต้องทำอะไรตัวมาพิลาบุลงงานเช่นไรฮะงามีบ้านรู้ไม่ดีหรอเลยตัวอะไรงานเราจะมาไว้มันไม่มีจะเอาที่ยังไงเฮ้ยเราจะไม่หามเลยเว้ย เนี่ยเลยมันเลยร้านเนี่ยเว้ยฮะชอบไปเลยอย่างมาละฮะใช่ปะงาไปดูเลยฮะนี่เบี้ยวเลยฮะงาอะไรเบี้ยวมองเลยฮะเนี่ยเลยฮะแต่ก็ตัวอาเราเนี่ยสิตัวเองเช่นเดียร์เลยฮะไอ้ลูกเนี่ยเจ็บใจยามเห็นเนี่ยมีมาตัวงาเราเช่นอ่ะตุ๊กมาแล้วบ่ฮะจริงตัวเส้นคอท่าเร่เช่นมันเปลี่ยนนี่มา อาตัวมีอภัยไหมฮัลโหลมีอะไรวะพี่จิมาเชื่อสามีอะไรวะแต่สามีก็ยังเป็นคนมุ่งเล็กขันเลยปะเล็กขันเลย
新巴爷嘞。哦，怕苦嘞，这个我们这个到了地下啊。都也讲你啊，叫爸比罗彪嘛，叫苏梅的。哎呀，妹啊，都也讲你嘛啦。是用啥么吃的嘞嘛？路他把刀洗着的，出来吃把菜他了没？给我他来过，可是老三给啥吃多家？搞米嘞？哎，所以这嘛是用都用啥么包？好了。好的，咱们他的一些笔录嘛，民国都用我们乡内所以小的。咱们是用哎炒老的嘛？是炒味嘛？多包内用不露露嘛？我可以嘛，表个比呗。地道对门嘞，没那么干的呀，来嘛，过新年是吧？没多的拉的人的呀，来嘛，过九幺年呢。嗯，高妹妹，给二叔人老几幺？妹妹是哪他来吧？小人把楼下没收了嘞，妹妹就追他了。嗯，高妹，二叔人，小奶奶啊。奶奶都也是嘛，都特别有过年嘛来路会看的，这不路，先路先来。没有。这嘛话嘛不多，嘛不少不。哎，小奶路趁他来给啥做呢？这嘛白老妈啥路 ？OK， 再讲。过来路来也都在先进啦。阿妹，这嘛是嘛是不老包奶奶。你那个把老弟吓坏了，你还是不记？收一段。好，嗯，那明天你到家洗了呗。少是别多了，你。今天变么啥味嘞？变。变么？怕变么？哦，好啊，好啊，变。哦，咱们要讲嘛，今天我爱就这些嘞。爱就这些。好。你爱什么包呢？的米，比如在了国外啥那里变现场，如果我那变我都没得变，这样了。好。怕你了。哦，哦，别别又爱提钱了。阿米诺。别别为这干嘛？以前嘛包，这下又来着，他们要么真来，这下他们有钱的变几年了，好富他们。嗯，不变嘞，他们要陪我们这点陪我老富了嘞。哦，他们把老老陪陪我弟陪也带回来好了，他们到我边上来了，弄没？不陪多嘛？我少在那边，他们后面这下买啥人的多？哎，少到这下 reference 就这些了，因为少到到嘛陪，他们爱谁没好到家里，陪陪要帮忙没？我妈让我的米，哎，爱丢 disco 的，丢的是还便宜，加拿大米。好的呗。哈，都你少来了，米。好的，刘姐那少来，都伢能帮到忙，都少些茶了。啊，你们俩让我加多米哦。好的，三毛也比起来这边干嘛比多嘞？你，他们哪个叫我比江龙人帮忙做？好的，我还不乐意啊！啊，对了，他们下来丢了那个，我龙太难了，米呀！都太难为，啥个对嘛怕难弄？第二嘛，为啥那就是不转路？哪里？你嘛，米呀，累了些，伢哩路啊！毛不，我多年地钱都转嘛哩，好多钱地多钱来些，不是也伢呢？那家伙路钱嘛为难的，老家了。哦，都弄困难吧，米。老家。
ကျေးဇူးတင်ပါတယ်။အမေနော်။အေးဟုတ်ပြီ देऊ ပေါ့တာလေမဟုတ်ဘူးရေဝယ်တာပြတာမဟုတ်လာတာကိုပြောတာဟာလာတော့ဆိုတမီးတော်ဦးကပြောသေးတယ်စောလာရီတော့မီးလိုက်သေးတယ်လေတမီးရဲ့ဦးတော့ဒီဆိုင်ဦးရင်လုံးရောက်တာပေါ့အေးပေါ့ဒီဆိုင်တကားရောဦးဖွင့်တာလားဒါလားတမီးရဲ့ဒီဆိုင်မှာလုံခြုံရေးရှိခဲ့တန်ရှင်းရေးရှိသူတို့ဖွင့်တာပေါ့တမီးလေးရတယ်ဒါဆိုဦးမရောက်ခင်ဒီတကားတွေကဖွင့်မိသားဖြစ်နေပေါ့အေးပေါ့ဖွင့်မိသားလေဒါဆိုဦးဒီလိုရပြီးမှအပြစ်နေပါရင်ထွက်သေးလားအမျိုးသစ်စကအိမ်လာတော့သွားတယ်တမီးကြာလိုက်မကြာပါဘူးတမီးဘာဖြစ်လို့လဲဘာဖြစ်ပါဦးကိစ္စလည်းခုရှိလို့ပါတမီးတော့မလားဒီကပိုင်ဝရောင်လို့နင်ပိုင်လုံးမယ်လို့ပြောနေတာဒါပါနဲ့ဆို85ကလောက်ရှိနေဘူးလိုပိုင်လုံးမှာလည်းပြောအဲ့တော့နင်တို့လည်းဝိုင်းစဉ်းစားပြကြတယ်ဟာငါတို့လည်းဒီနေ့အကြံမရပဲနဲ့ချိန်ကုန်တော့မှာပဲဟောပြုနင်စီသူဖုန်းဆက်အောင်ပါလားထင်ရတာပဲဟာဒီအောင်အကြံရပြီဟမ်ရပြန်ပြီဘာအကြံရဘယ်လိုလဲဟာငါတို့သူဖုန်းနံပါတ်ကိုသိအောင်ရေစုံစမ်းလိုက်မယ်။အဲဖုန်းနံပါတ်ကလည်းတဆင်းသူအိမ်လေးစာကိုစုံစမ်းပြီးတော့လိုက်မယ်ဒါပဲလေ။ဟာ။ဟာ။သူဖုန်းနံပါတ်ကိုနင်ဘယ်လိုသိနိုင်ပါလဲ။အဲ့ဒါတော့ဟန်ဖုန်းတစ်ခုအသုံးပြုရမယ်ဟာ။သူဖုန်းဆက်လာလို့ရှိရင်ငါဒီမှာမရှိဘူးဆိုပြီးတော့တရားရောက်ကနေဖြေလိုက်။ပြီးလို့ရှိရင်ငါရှိနေမယ့်ဟန်ဖုန်းနံပါတ်ကိုသူ့ပေးလိုက်။အဲဆိုရင်သူဟန်ဖုန်းကိုဆက်လာလို့ရှိရင်သူဖုန်းနံပါတ်အဲ့မှာပေါ်ပြီဒါပဲပေါ့ဟုတ်တယ်မလား။ဒီကြောင်သူကမတွက်မိပဲနဲ့နေပါမလားသူ့ဖုန်းပေါ်မှာဆိုတာနဲ့ပဲနင့်ဟန်ဖုန်းဆက်ပါမလားအဲ့တော့ဆမ်းလို့ဆမ်းကြည့်ရမှာပေါ့ဟာသူအငိုင်းမိသွားပြီးတော့ဟန်ဖုန်းကိုဆက်ပါစေလို့ဆုတောင်းရမှာပဲဘာပဲဟာလှုပ်ကြည့်မယ်ငါပြန်ဟန်ဖုန်းတော့ခုန်လိုက်ခလာဖုန်းလာမှာပဲဆောင်းပါလာပြီ။နေပါနေ။ Hello? Hello? ဂျူနီကားဆွဲတယ်လို့ပါ။ဖြုံးရှိဦးရှင်အပြင်ထွက်သွားပါရဲ့။ဘယ်ချင်းတော့ပြန်ရမလဲခင်ဗျာ။အဲ့ဒါပြုံးတော့ဦးရှင်။ဩဒီလိုလုပ်ပါလား။သူရှိနေမှာဟန်ဖုန်းပေးလိုက်မယ်လေအဲ့ဟန်ဖုန်းဆက်လိုက်လေဟန်ဖုန်းအော်ဟုတ်ကဲ့ပေးရမယ်ကျွန်တော်ဆက်ကြည့်ပါမယ်ဒါနဲ့ခုပြောနေရဘူးပါလဲဟမ်ခုစကားပြောနေတူလေဟုတ်အိမ်ပေါ်အိမ်ပေါ်လို့ပြောလိုက်အိမ်ပေါ်အော်ဟုတ်ကဲ့ပြောရရင်အိမ်ပေါ်ပါရှင်ဒီလိုလုံးမှာပဲငါလည်းအိမ်မော်ဖြစ်တော့တကယ်ကြီးကလိမ့်မှာပဲမဟုတ်ကြည့်မယ်နဲ့ကဲဒီဖုန်းလာပါစေဒီဖုန်းလာပါစေ
ไม่เท่งตุ๊ดละอ้าเลยมันงาไม่เท่งเนี่ยแหละฮะปัญญาชีตะดิผิดเคยซะตะคันนี้ไม่จ้าบ่ล่ะตุ๊ดดิตะเช่เลตะดิหลุดตัวเนี่ยงาตุ๊ดไหนนี่เนนูเลยอ่ะเนเนบ่าวายสุตองไปจ้าไม่เส่งกู Hello? Yura. How about it? This is not our thing to show Shani the door. You're about to nail it. Mom, she bow. She bow your dash, you don't eh? Today, you know, she bow. They have such a young man, she was so we have all never been like such a young. I'll tell you, little boy, I'll be on it. Hey, Molly. Oh, thank you, Molly. โอเคโอเคโอเคถ้าสมมุติว่าตะเกียจนี่ก็จะไล่จ้าวคุณน้องมาส่งซะไล่นะตาเนาะอย่าไปอ่ะแกงามเบี้ยวล่ะปัญญาชีตรีผิดแค่บ่าลูกเนี่ยแหละฮะกูกูกูไม่เนี่ยไหนดูเลยอ่ะดิไอ้ลูกอเต้เป้ตุ๊กสาเลยสุ่ช่างบ้าละจ้าเลยฮะตุ๊ดิตะเช่ดิดิหลุดตัวเลยอาชิมาดูถ่าว่าอ่ะ ဒီမှာလေးကိုနေတော့ဆုံးနေနေလာမယ်ကျွန်တော်ကခင်ဗျကျွန်တော်တရားရမကြသေးဘူးဒီမှာခန့်ရလဲအများကြီးပဲမနာမည်ပြုတ်မယ်စောင်းလို့တော့ဟုတ်လားဟုတ်အဲ့ဆိုရင်ဟိုဖုန်းနံပါတ်ရှိတယ်ကလည်းမရှိနေတော့ဖုန်းနဲ့ဆက်ဖုန်းနံပါတ်ဟုတ်မရှိနေတော့ဖုန်းနဲ့ကျွန်တော်ဒီဖုန်းနံပါတ်ပါဒါပေမဲ့မကြော်နေတော့ကျွန်တော်မသိဘူးအဲ့ဟိုကျွန်မရဲ့ဖုန်းဒီဖုန်းကနေပြန်ဆက်လာရှင့်ဖု
ตอนนี้เนี่ยนี่คงเสร็จเรียบร้อยแล้วใช่ไหมฉันเอาไปมันมีบ้างแต่มันดีรู้เลยแล้วขาเขาจะรีบคงละเสียงนี่ต้องห้องผู้จังเดียวผู้เดียวมีทางไปบ้างแม่เจ๊ดนี่ดูถ้าแม่เปลี่ยนพี่กะซานะกะซานี่อึดล่ะบาเลยกว่าแม่แม่เนี่ยปโยกิซานี่กว่าเสียอ่ะบาเพชอืมงาอมีปโยกอ่ะเนาะแม่กะซาเว้ตะคู่กะซานี่แหละหลูเดียวหลูเลยนี่ปโยกเจ๊กกองขึ้นไหนวะเนี่ยถ้าคลี้นี่กะซาตะหลูป้อเป็ดๆกะซานี่นี่ก็ไม่ถูกกว่าอะกูอ่ะจั่นย่ามาอုံးหนอถัดย่าแม่ลองจีอ่ะมานะရှုံးတော့တသက်လုံးတော့တိတ်ခါတရားတွေပေးဆက်လိုက်ရမှာနော်အဲ့ဒီဘာဖြစ်မှာစိတ်ဝင်စားပါဒီလိုမျိုးပြန်ရရင်ခုံစရာကောင်းတော့ဘူးမင်းတော့အသာကြီးပြပါပဲကွာဘိုးဘက်ကလည်းရှုံးနေစားလုံးရတာမင်းဘာလဲမင်းတို့ဟိုဘက်ကပါနေကြလားဟာပါတော့မဟုတ်မင်းမစဉ်းစားကြည့်လေကွာမင်းအဲ့ဒီကောင်မလေးကိုတီလဲတီတယ်မြင်လဲမြင်ဘူးလေကောင်မလေးကမင်းကိုတီလဲမတီမြင်လဲမမြင်ဘူးဒီလောက်လူတွေအများကြီးရှိတဲ့ရန်ကုန်မြို့ထဲမှာမင်းတော့ဆိုတော့မင်းလိုလူရအောင်ဘာမှမလုပ်ရှာဘူး
မင်းစင်းသားမင်းစင်းသားကြာကဲမင်းစင်းသားကြာမဟုတ်တယ်မင်းစင်းသားကြာဟုတ်တယ်ဘာလဲဘာလဲကွာမင်းကဒါဖုန်းမပြောရင်လမ်းမှာလူချင်းဝင်တိုက်မိတော့မင်းနေတော့ဆိုတာသိမှာမဟုတ်ဘူးဟဲ့ရန်သူဆိုရှော့မတွေ့ရဘူးအခုတော့မှအငိုင်းမလို့ तू တချီခံသွားတဲ့အတွက်နောက်တစ်ချိန်မှ तू မခံရဘာတွေကြိုတင်ပြင်ဆင်ထားအောင်မင်းတို့ကတော့မသိနော်နော်မှတ်တာမင်းဘက်ကဘာတွေပြင်ဆင်ထားအောင်မှာလဲစပွဲဘွဲနဲ့ဥပမာပေးရမယ်ဆိုရင်ပေါ့ကွာရန်သူချင်းတွေဘလို့ရှိရရန်သူအင်အားဘလောက်ရှိရဆိုတော့မသိသေးပဲနဲ့အင်အားထွက်ခဲ့တဲ့တနက်ကြီးမောင်းတင်မကြည့်တတ်ဆရာမလို့ပေါ့ကွာစစ်မြေပြင်ရောက်မှ on the spot ပေါ့ကွာရန်သူချင်းတွေဘလို့ရှိရသူတို့ဘာလက်နက်တွေသုံးမဲ့ဒါတွေတွက်ချက်ပြီးတော့တိုက်ပွဲဝင်ရမှာနော်မင်းကတော့ဟုတ်နေတာပဲဟိုဘက်ကကွိကင်းနဲ့မိမသွားပါစေနဲ့လို့သူဆူတောင်းတယ်မှန်တယ်ကွာဘာဖြစ်လာကွာထောက်ခံတယ်ထောက်ခံထောက်ခံနေတယ်နော်အရေးအကြောင်းလိုအပ်လားမင်းတို့ကပေါင်ဝင်စင်တော့အာမဟုတ်ဘူးဘာမှမဆိုင်ဘူးလို့ရောငါတို့လည်းဒါခုတ်ရလက်ရှုံမပါဘူးအာမင်းကလည်းမရှိရှုံရှုံလို့တော့ငါတို့ဝင်ပါရင်မင်းတယောက်တည်းပြိုင်တာဘယ်ဟုတ်တော့မလဲကွာဟုတ်တယ်မင်းတို့ပါဆိုမင်းတို့ခဏပဲလေအဓိကပြန်မှာငါပဲလေအရေးကြီးတာ तू ရှိမဲ့နေရာတိုင်းမှာငါရောက်နေလို့ရေးကြီးတယ်ရှေ့ရတဲ့တစားပေးပါနော်မင်းကမေးရခုံလေးကိုလှုပ်ပေးပါနော်မင်းလမ်းပြခုံမရဘူးဗျာကဲတခုံကျော်ပဲရဟုတ်လားဟုတ်ကဲ့တခြားတန်းနေမှာမရှိတော့ဘူးဗျာအေးရတဲ့ခုံပဲပေးရနော်ဟုတ်ခုနမင်းလမ်းပြခုံကဘူကီလုပ်ထားလားလားအမဟုတ်ဘူးဗျာစွတ်စွတ်လေးလာဝင်သွားတာစွတ်စွတ်လေးလာဝင်သွားတာဘာဖြစ်လို့လဲမသိဘူးနော်ဘာမှဖြစ်ပါဘူးရှင်းရတယ်เบี้ยคงอ่ะตุ๊ยาล่ะตุ๊ไอ้หลอกเย็ดมามั้ยอืมขึ้นไหนล่ะป้องเบี้ยน่ะป้องอูจองๆเลยตุ๊อ่ะมาไว้ผิดๆไอ้หน่วยรอกก็เฮ้ยแม่นี่ขนาดအာနိုင်ဒီတော့ဒီလိုပို့တော့မှာနော်အော်ဟုတ်စင်ပြီအော်တော့ပါသေးဒါဆိုရင်ဒီခုံကကျင်းတဲ့သူ့ဝယ်ထားတာပဲဖြစ်ရမယ်ဘယ်ချင်းကြမ်းမှန်တာထိုင်မှလည်းမသိပွဲပြည့်ရဲ့ဒီမှာရောက်မလာရင်တော့သူ့ကိုငါပြောစရာတခုရပြီရုံလွှတ်ရင်လူတွေအားလုံးရှင်းသွားပြီမှထွက်ရမယ်ဓမ္မသူငါ့ကိုဘာမှလာမလို့နိုင်မှာရန်နော်ဘာရှိရခဏတော့တိုက်သွားလဲဟုတ်ပါဗျာကျွန်တော်မော်ပြီးတော့ဘာမှမနေရတော့တိုက်နေပါခဏမောင်းနေပါဘာကျုပ်ကဘာသာတမန်မရှိတော့ဘူးညာဟိုမီးလင်းလာတော့တွေ့ပါတော့ညာကျွန်တော်ခဏမောင်းလာတော့မလို့ကျွန်တော်ခဏပြပါလိုက်ရေရှင်းရတယ်ဒီလိုပြောရှင်းရတယ်ဝိုင်းပြီးတော့ကျန်လာတော့ဒီမှာလက်မှတ်လေးတစ်စိတ်ကတော့လက်မှတ်ထပ်နေလို့နော်ခဏစစ်ကြည့်လို့ဟာရရှိဟာမောင်းဘူးကျေးဇူးပါလေညာကျေးဇူးဒေါ်လေးကဟိုနောက်မှာနော်ဒီဘက်ကလူမရှိဘူးလားမင်းသူရဲ့အဆက်ကောင်းလားဆုံးရတယ်အမေတို့
मैं छोड़ूंगा तुम्हें, टांगे तोड़ डालूंगा तुम्हारी, चोरी करना भूल जाओगे, नहीं छोड़ूंगा तुम्हें, तुम्हारी तो ऐसी पिटाई करूंगा। ရှင်ရောက်ကြတာမင်းနဲ့ဘာရှိအောင်လို့လဲပြောပါဦးဟောဗျာအတလူကြီးစိတ်တူနေပါလားကိုကမင်းကိုမင်းစရာရှိလို့ပါပါလားအော်မင်းများကိုအရှုံးပေးဖို့စိတ်ကူးနေပြီလားလို့မပေးဘူးမပေးဘူးလုံးဝအရှုံးမပေးဘူးတိတ်လက်ထွားတာတွေထွက်နေပါနဲ့ကိုကစေနာနဲ့ပြောတာလားရှင်ခိုးဆောင်ခိုးကလောက်တာတော်တော်ဝါသနာပါတာပဲနော်အဲ့ဒီဆိုင်မှာတော်တော်ကျွမ်းတာပဲမင်းစကလုံးရွေးချယ်တာမားနေပြီဗျကိုကခိုးချောင်ခိုးကလောက်တာမဟုတ်လျှို့ဝတ်တတ်တာအဲ့ဒီလောက်ကိုငငယ်လေးတဲ့ကိုကကျွမ်းကျင်တာကစားဖို့မရှိတဲ့အခြေအနေမှာအစားထိုးရင်းနဲ့အဲ့ဒီအကျင့်ဆွဲကလာပါပဲကစားဖို့မရှိဘူးဆိုတော့ဟုတ်တယ်ကိုကတူဦးဒီတော်သားပဲ တူဦးတော်သားတွေကစည်းစားကြောင်တက်တယ်လို့ကြားမှုတယ်ဟိုရှင်ရောစည်းစားကြောင်တာလေဟိုသူများနဲ့မတူတဲ့အကျင့်ရောရှိတာအခုချိန်ကြီးတော့ကိုယ့်ကိုဘသူကမှအဲ့ဒီလိုကောက်ချက်မချစားသေးဘူးပေါ့ဒါပေမဲ့ကို့မှာသူများနဲ့မတူတဲ့ထူးခြားတဲ့အမှုအကျင့်ဆိုလို့အဲအချင်းဘာကျင်လဲပြောကိုစီရစကားတွေနှိုက်ပြီး စကလုံးနေနဲ့ထောင်ချောက်ဆင်ဖမ်းမှုကြိုးစားနေရတာမဟုတ်ပါဘူးဟိုစကားစမ်းမလို့မင်းမိရပါရှင်ရလဲဟိုအဲ့လောက်ကြီးလဲကြောက်နေပါနဲ့လာစမ်းပြီဘသူကကြောက်ရမှာလဲဒီမှာကိုကစွန့်စွန့်စားစားအတွေးကြုံနေတော့ရထားတဲ့ကောင်းပေါ့နော်ကိုရေးချင်းနဲ့မင်းကိုပြိုင်နေရတာလေအပြင်းပြေကစားပွဲအဆင်တော့ပဲရှိတယ်ကဲထားလိုက်ပါ အရှင်သူများနဲ့မတူဘူးဆိုတဲ့အကျင့်ဘာလဲပြောလိကကူတော့ကိုပြောပြပါမယ်ကိုကအပြာရောင်ဆိုရင်တိတ်ကြိုက်တတ်တာအပြာရောင်အင်းကြီးလေးတွေကိုကိုကိုယ်တိုင်လဲမျက်မျက်နုံနုံဝတ်ဆင်တတ်တယ်သူများတွေအပြာရောင်လေးဝတ်ထားပြီးဆိုရင်လဲကိုသိတဲ့ဘောကြဟုတ်တယ်ကဲကဲကဲတော်လောက်ပြီနော်မင်းရဲ့မိဘနေကိုကိုဆက်ဖြစ်နေကိုကြောင်ပိတ်မိတော့မယ်ကိုဖုန်းချလိုက်တော့မယ်နော် ပြာအဲ့ဆိုမင်းတို့ရှာဖို့ပြောဝိုင်းပါလားအင်းငါတို့ဘလုံးမှရှာလို့မရနိုင်တာလဲဆိုင်တော့တဲနော်ငါတို့ကတော့တိုးသွားတာပါမင်းပဲဝင်းချင်မှရှိနေလို့ရဲမှာအင်းကြီးပြာဝတ်ထားပြီးဘူးဆက်ပြီးရှာမှာပေါ့ဟုတ်လားအင်းငါတို့မြင်မှုနဲ့ကြအယောင်တွေဟာအဖြူရောင်တို့ပါအဲ့လိုမျိုးဝတ်ထားတဲ့သူတွေတော့ဆိုင်တော့
ียงว่าไหนเราปุ้ยทุจริตมาบ่เฮ้ยก็งั้นบ่ตัวเบกาทุจริตนี่ช้าปุ้ยเลยได้บ่ถ้าเราว่าเนี่ยง่าจันทร์อยู่ตัวซ้อซี้ยิงนี่ว่ะเหรอง่ามุสุตุจองกวนลงนี่ว่ะง่าฟ้องเนี่ยได้ติโอเคเออง่ารู้เลยอคุจินะซะไปแล้วง่ารู้อนีหน้ามาอปัญญาพวกถ่าตัวด้วยง่าเอาเฉยๆไปจ้ะจ้ะล่ะเราดูเรียนไม่ได้ใส่หนาบเช่นไหนบ้างตรงนี้ดูเด็กเราดูเรียนตัวบ้างนะเนี่ยนะฮะตัวง่ามในรูดับเลยดีใจมากเลยดูเรียนตัวเองตัวบ้างที่ดูเรียนมาตัวชิวาใจดีฮะตาล่ะพี่ที่ดูเชื่อมาเลยดูเธอเลยฮะมาเพื่อนเราเนี่ยเต้นลงใจย้ายเสียเนี่ยเต้นลงใจทุกคนเสียดูดูไปเราชอบกันมากยาวชั้นเออวะบดุกอมาลีเวพี่พี่ดีบ่มาเม้นไหนเนี่ยกอมาลีชุบดาเว้มันเม้นกูใส่แล้วอปยาวุ้นสงวนได้ลูกพี่ๆเนี่ยมีอะไรมีอะไรเอาดิไอ้ปิ้วสุดเลยกอมาลีอ่ะเม็ดน่ะไม่ปิ้วแล้วเว้ยปิ้วจ้ะโอเคปกไว้กัวงารู้แล้วบ้ามาเปียวมาถ่าတော့งารู้แล้วบ้าแม้ไม่ตีดิเอ้ยเลยกัวงารู้แล้วบูนี่บ้าไม่ไล่ล่ะจองนี่บ่โหเดี๋ยวหลุนยายไม่แพ้ชาล่ะအဝေးတော့ရှာစံအောင်မလုပ်တာကွာငါဖေကံမလီရဝန်ထမ်းနဲ့အားလုံးခေါ်ပြီးတော့အပြာရန်ဝတ်စုံတွေငါစီစဉ်ပေးလိုက်တာ။အော်မင်းကငါတို့ဘာလို့ကြုံမပြောလာလဲကွာ။ဟာမင်းတို့ငါတငယ်ချင်းဖြစ်ပြီးညံ့လာရင်လားအကြောင်းရှိလို့ကြုံမပြောပဲထားတာနော်။ဘာအကြောင်းလဲ။ဒီလိုကွာငါလို့ချင်တာဒီဆိုင်ထဲမှာရှိတဲ့လူတွေအားလုံးရဲ့ညံ့တာဘာမှသိမထားတဲ့ပုံစံတွေလူချင်တာ
ဒါမှလည်းပြိုးယူရခက်မှာဘောကွာအကယ်၍သာငါတို့တို့တခုခုကြိုပြီးပြောထားခဲ့မယ်ဆိုရင်တို့ရဲ့မျက်နှာမှန်းဆောင်နေတဲ့အမှုရာပေါ်လွင်နေလိမ့်မယ်ဒါဆိုရင်ပြုတ်ကအလွယ်တကူရွေးထုတ်ကောင်းမှာဘောကွာပြုတ်ကငါတို့ထင်တာလောက်မညံ့ဘူးနော်မဟုတ်လေဒီလိုလားလို့မင်းဟန်ဆောင်မှုခေါ်ရမှာမဟုတ်လားဟုတ်တယ်ဟန်ဆောင်မှုတော့ခေါ်ထားတာပဲဒါမဲ့ဟန်ဆောင်မှမသိအောင်ဟန်ဆောင်ခိုင်းတာလေအဲ့တော့ဟန်ဆောင်မှမရမိလို့ဘောဟန်ဆောင်မှမသိအောင်ဟန်ဆောင်ခိုင်းမလို့အာမဲဘာဒီမှလည်းမသိဘူးကွာရှုံနေပြောရှင်းရှင်းပြောသားမှာကွာကဲမင်းရှေ့ဘာလို့မလဲငါ့ကိုပြောဘာဖြစ်ဖြစ်ပြူငါကြောင့်တော့စိတ်နှောက်ရဖြစ်သွားရည်လေအဲ့တော့သူ့ကိုငါပြန်တောင်းမှမတောင်းရှိအောင်ဒါသိဆောင်မလားဟုတ်တယ်ဒီကရှိလားဟုတ်ရှိအဲ့တခုနေကျော်မကြည့်ကောင်းလဲကတော့ဘာလဲrabbit na khoi na at kai tha ha he o ni ni chin chin le ya mo ke mo ke ma la ni mo ke ma ba u tu ma na me ju ba ho ba la ni ya le ma ni na me ba lo pyo myo ni ya ngai yu ju nga pat mi le你摸干嘛摸干嘛去吧你哦不好吧我就骂了就骂了。妈的你先来找你的如果你能够露出我的地方你的我那个你找马丁说的你说的如果我们来了你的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 你个到底到底你个嘛那不知道ငါကားသိငါလာဟဲ့တိုင်ဟုတ်လားဘာကားလဲဆုံတော့ကားလေဟုတ်လားအဲ့ဒါဟဲ့မလေးအမင်းသားလူတို့မင်းသမီးရစတိုင်မင်းသားလည်းအရင်လှန်တယ်မင်းသမီးကလည်းမင်းသားကိုမိဖို့အတွက်သူကကြိုးစားတာဟာတလားညီကနေကြမှာပုတ်ကတရားလေးလွဲလွဲသွားဟာသူအလုံးစုံမပြောပါနဲ့ဟာနင်းရလေဇက်သိန်းတော့ငါလည်းပဲသိမယ်ငါဇက်လန်းချင်းမဖတ်တာအေးဆိုရနင်းရလေဒါမျိုးဇက်လန်းမျိုးကဇက်သိန်းကြိုသူလို့ရှိရင်ဘယ်လိုလုပ်ကြည့်လို့ကောင်းတော့ပါဟာလေအမင်းနီးနေတိုက်ဆိုင်ရဒီကိုကြိုက်တာမလားဟုတ်တယ်မလားအမမန်ပြောတော့မင်းလိမ္မာနဲ့မလိမ္မာမမဆိုင်ဒီမှာအင်္ဂလိပ်ကားသူထွက်တိုင်းငါငားကြည့်နေကြမယ်တော့မယ်လေဟုတ်ကဲ့လာမင်းသမီးရဲ့စပိုင်ကိုဘာကြီးရဲမှာဘယ်လိုလဲကိုယ့်ရဲ့လောရတေချာစိတ်ဆိုးနေပြီလားဒီကစိန်ခေါ်မှုကအမေဘက်ကစတင်ပြန်တာနော်ကိုယ့်စီရစကလုံးနေနှိုက်ပြီးကို့အမိဖမ်းဖို့ကြံတဲ့အတွက်ကိုပြန်ပြီးပြင်ညာပေးလိုက်တာစိတ်ကဆိုးကြီးတယ်အပြန်ဝှစ်ဆုံနေအားကြီးကြားထဲမှာကြီးကန်းတောင်းဖို့ဖြစ်နေမြင်ပုံစံလေးတွေးမိတိုင်းကိုကြီးကျင်လိုက်တာမစိတ်ဆိုးခဲ့မယ်ဆိုရင်လည်းမင်းကိုတောင်းပန်တဲ့အနေနဲ့မင်းကိုလက်ဆောင်ပစ္စည်းကိုပို့ပေးလိုက်ပါမယ်။အဲ့ဒါပါလဲဆိုတော့မင်းတိတ်ကြိုက်တဲ့နှင်းစီပန်းလေး။မနက်ဖန်မနက်10နာရီတိတိမှာမင်းရှိအရာကိုပို့ပေးလိုက်ပါ။ဆက်ဆက်ဆောင်။အဲ့ကဘယ်ဟာလဲ။ငါးငါးနေကြဆိုင်ရမယ်ငါးလာတယ်။အဲ့ဆိုအဲ့ဆောင်ပြန်လိုက်ကြည့်ပါလား။ဆံကိုပြန်သွားကြည့်လို့ရှိရင်ဘာတဲလို့ဆံမရမှာမဟုတ်ဟာဒါမဲ့ဒီခွေသူလာလဲသွားတော့တေးကြတယ်ဘာဖြစ်ဟာဒီခွေထဲမှာသူပြောထားတဲ့အတိုင်းငါတို့မနက်ဖြန်မနက်စင်နိုင်ရော
ဆောင်ကြည့်ကြပါဘောဒီကိစ္စတေချာစဉ်းစားကြည့်လေကိုမင်းမဖြစ်နိုင်နေပဲဟာမဖြစ်လို့လေဟာနင်းစဉ်းစားကြည့်လေဟာသူကိုယ်တိုင်ကောင်နှဲစီမှန်လာပြီးမှတော့ငါသူ့ကိုမြင်သွားပြီပေါ့ဟာအဲ့တော့ဘွဲ့ကပြီးနေပြီပေါ့ဒီလိုမှမဖြစ်နိုင်ဘူးလားသူ့ကိုစားတယောက်ကိုပြေးခိုင်းတာဆိုတော့မဖြစ်နိုင်ตัวอะไรบ้ามาไม่ทูจ่ายไอ้หลุมนี่ลงมาไม่หูฮะตัวอ่ะคุยแล้วมาเราเชิญตีจาเปล่าไล่ไปอ่ะแหละอ่ะง่าก็ถัดไปเสยขอไล่ตาบ่ฮะบ่ผิดหรอตุ๊บะกะเซนายมาปุ๊บไปเลยสรเอาไปท่าโลผิดอ่ะมั้ยฮะทีนี้ส่วนตูเน้สีบันปู่ราเซนายแท้ซ้อยังมั้ยผิดๆหนาวจ่ายมั้ยเนี่ยมาบักกะเปล่าจะสิวะเนี่ยมาสิกูคุยอะไรดีล่ะตูอ่ะมาสิอยู่10นาทีติมาปั้นล่ะปูไปเลยสรแล้วไอ้เฉยไม่ปูนานแล้วสิตูตึกขาจ๋าอยู่แหละอือเอองารู้ดีเนี่ยนี่ภิยอเนี่ยเฉยไม่เปลี่ยนสร้างขึ้นได้มั้ยฮะอือเน้นสีบันไก่ลาให้ตูเน่นน่ะเนี่ยงาอะยังไม่ทอดเลยเนนูอย่าชินตัวตาดูรู้สิไอ้หลูงาสิยอมล่ะเนี่ยเอาลูกเนาะไอ้หลูต้าได้เนี่ยมาฮะโหเนนูโหฉี่เบ้ท้อขันกันโหสกาดิบลูเปียวอยู่เว้ยชิๆအဲ့တော့ငါရံဖြစ်ချင်လည်းဖြစ်ပလိုက်အဓိကငါစီရောက်မှာပေါ့ပဲအဲ့ဆိုနေရောဟင်ငါဒီနေရာမှာပဲရှိနေမယ်လေငါဟိုအလဲဘဟုခံစစ်ပေါ့ဟာဒီနေရာကိုနှင်းစီပန်းဆိုတဲ့လက်နက်ကင်ထားရံသူရောက်မလာနိုင်အောင်လေနော်ဝိုင်းမြော့ကာဝယ်ပေးကြပါဦးနော်ကောင်းတယ်ကောင်းတယ်နော်ပြဆယ်နိုင်ထုံးနေဘာလို့မလဲเอ้ยกิสสะคองเอทาดิโตอ่ะไม่ล้อเนี่ยเฮ้ยงารู้อ่ะบ้ามันผิดกูอ่ะเม้นด้วยပြောနေတာနေတော့อ่ะนูบ้ามันไม่ปูပါเนี่ยโหก้าวปิ้วรถไอ้นั้นก็หลွตทาพี่ดาเนาะฮะเม้นน่ะกว่าพั่วเสียมึงงารู้จำบ้าพั่วเปียนี่เว้ยพี่กว่าตะมาเม้นโหก้าวบ่าแลติสีบ้าเนี่ยปิ้วรถยังหลွตไล่ดาฮะฮะเออๆๆเดี๋ยวนี้นี่เดี๋ยวโหดูๆตังเงินนี่เราอย่างนี้โหตนาจีนน่ะไม่ไปกว่าเนาะต้องมาแล้วกว่าแม่กว่าด่าเล็บเปียวอยู่นะตนาจีนน่ะไม่ไปนะกว่าก็มาแล้วไม่ไม่จะไม่ยอม
Hello. Mingla wa piu. Ah, ko ni da. Belu le piu ko po lai de nhen si ban ni chai ya la. Shin chin ma chi chu ba de. Ba le ko yi da. Ma hob ba au. Pyan pa so bi me le de ke daw lu shin chi chu ya ma po. Piu. Shin. Ba le. Ko wa le de ka de le klei tait san na de la.မိဘတွေပေါင်းတင်နေရဆိုရင်ကိုယ်ကလေးစံတယ်လို့ပြောကြတယ်။ဘာစံလို့လဲ။ပြောပြမယ်။ဒီလိုကလေးတွေဆိုတာသူတို့တစ်ခုခုလုပ်ပြလို့လူကြီးတွေကတောလိုက်တာလို့ချီကျူးလိုက်ရင်အဲတစ်ခုတစ်ခုထပ်ပြီးလုပ်ပြကျင်ကြတယ်လေ။အခုလည်းမင်းကကိုယ်ကိုချီကျူးလိုက်ပြီဆိုတော့ကိုကလည်းနောက်တစ်ခုထပ်ပြီးလုပ်ပြကျင်စိတ်တွေပေါ်လာ။ဘာလုပ်ပြမလို့လဲ။မင်းခွင့်ပြုမယ်ဆိုရင်မင်းရဲ့ကောင်းမနှင်းစီပန်းလေးတစ်ပွင့်ကိုကိုယ်တိုင်ပန်းပေးခြင်းဟာဘလို့လို့ဖြစ်နေမှာလဲအဲ့ဆိုကျမရှင်းအောင်မိသွားမှာပေါ့မင်းကိုဟမ်းမမိအောင်ကိုပန်းပေးမစွင့်တကယ်တကယ်ဘောဒီနေ့ဒီချိန်ဒီမင်းနဲ့ပတ်သက်ပြီးကိုပါညာခဲ့ဘူးလို့အဲ့ဆိုလို့ရှင်တော့တိတ်လှတဲ့စိတ်ကောင်းမှုပဲကျမရမ်းစိတ်ဝင်စားတယ်။ရှင်ပဲတော့ပန်ပြီးပါလေ။မနက်ဖန်မနက်စေနာကြီး။အင်းရကံမောဘပန်းချာ။ဟုတ်။ကျမတကယ်ချင်းကိုခေါ်ဖို့ရှိတယ်။အဲ့ဒီကံနာမင်းကိုမကန့်ကွက်ပါဘူး။မင်းတော့ပေါ့။ဒါဆိုခေါ်ခဲ့လို့ရတယ်ပေါ့။ဟာမင်းတော့လူရင်းအသုံးပြီးမိဖမ်းပြီပေါ့။ရှင်မဲအဲ့လိုကိစ္စမျိုးမှကြွနေနေဆို။ရှင်လို့အောင်ရှောင်းပေါ့။ကောင်းပြီလေ။မင်းတို့ပြောသမှတ်ဖြစ်ပြီးကြံခဲ့မယ်နီနာလေးတခုတော့ကိုရှာပွေစမ်းလာရအောင်ပေါ့ကျမကောင်းမှနှင်းစီမှလာပန်ပေးမဲ့သူ့တော်မှကျမမိအောင်မဖမ်းနိုင်ဘူးဆိုရင်တော့ကျမညံ့လို့ပဲပေါ့ဒီတစ်ခါတော့ရှင်မလွတ်เสียကောင်းပြီလေမနေ့ဖန်မနေ့10နိုင်10မိနစ်မှအဲ့လိုစကားမျိုးမင်းထပ်ပြောနိုင်အောင်လားစောင့်ကြည့်မယ်လေနစနိုင်ရေကံပေါ်ပေါ်ပန်းချ